င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ January 12ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ရှမ်းမြောက်ဒေသမှာအပြည့်ရဖို့စစ်ကောင်စီနဲ့မြောက်ပိုင်းညီနောင်၃ဖွဲ့တို့သဘောတူထားကြပေမဲ့မြေပြင်မှာတော့တိုက်ပွဲတွေဆက်ပြီးတော့ဖြစ်နေပါတယ်။ကချင်ပြည်နယ်မိုးညင်းမြို့နယ်အင်းတော်ကြီးဒေသညောင်ပင်ရွာမှာတက်ဆွဲထားတဲ့စစ်တပ်စခန်းတစ်ခုကို KIA နဲ့ PDF ပူးပေါင်းအဖွဲ့ကတွားရောက်တိုက်ခိုက်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ဆန်အခက်ခဲဖြစ်နေတဲ့ကချင်ပြည်နယ်ချီဖွေစစ်ပေးရှောင်စခန်းကစစ်ပေးရှောင်တွေကဘာတွေတောင်းဆိုနေကြပါသလဲ။တနေ့အတွင်းအမျိုးသမီး400နီးပါးစစ်ရေးပဋိပက္ခတွေအကြားမှာတည်ဆုံးခဲ့ရတဲ့အကြောင်းသတင်းပေးပို့ချက်နဲ့မော်လမြိုင်တက္ကသိုလ်ကျောင်းဖွင့်ချိန်မှာတော့ကျောင်းသားဘလောက်များများကျောင်းပြန်တက်ကြပါသလဲ။ဘာကြောင့်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ညီနောင်မဟာမိတ်၃ဘိုင်းနဲ့စစ်ကောင်စီတတ်တော့ကြပြစ်ခတ်ရက်စရစ်သဘောတူညီမှုရရှိခဲ့ကြပြီမဲ့လက်ရှိအချိန်ထိမြေပြင်မှာတိုက်ပွဲတွေဖြစ်ပွားနေဆဲလို့ဒေတာခဏီကပြောပါတယ်။စံလ၁၀ရက်နေ့ကနေ၁၇ရက်နေ့ထိနေရက်ကြာတရုတ်နိုင်ငံရဲ့ကြောင်းဝင်စစ်ဆတ်မှုကြောင့်နှစ်ဖက်တပ်ဖွဲ့တွေအကြားယာယီပြစ်ခတ်ရက်စရစ်သဘောတူလိုက်ကြကြောင်းဆွေးနွေးပွဲအတွင်းပါဝင်သူတယောက်ကဗီဒီယိုတင်ဌာနကိုပြောပါတယ်။လက်ရှိယာယီပြစ်ခတ်ရက်စရစ်ကရှမ်းပြည်မြောက်ပိုင်းဒေသတစ်ခုမှာပဲအကျုံးဝင်ပြီးညီနောင်မဟာမိတ်အဖွဲ့ဝင်ရခိုင်တပ်တော်နဲ့ဖြစ်တဲ့ရခိုင်ပြည်ကတိုက်ပွဲတွေကိစ္စမပါဘူးလို့လည်းပြောဆိုမှုတွေရှိနေပါတယ်။ရှမ်းပြည်မြောက်ပိုင်းဒေသမှာပြည်ရထားတယ်လို့ဆိုပေမဲ့ဒီနေ့မနေ့ပိုင်းအထိမုံမိတ်မြို့နယ်ကင်းချောင်းရွာဘက်မှာစစ်ကောင်စီတပ်နဲ့ညီနောင်မဟာမိတ်တပ်ဖွဲ့တို့ရဲ့ကြားတိုက်ပွဲဆက်လက်ဖြစ်ပွားပြီးစစ်ကောင်စီဘက်ကလည်းရင်းနဲ့ပုံကျဲနေတယ်လို့လည်းဒေသခံတယောက်ကရှမ်းတန်းတော်ဆင့်ကိုပြောပါတယ်။တပင်လာရှုံမြို့နယ်ပန်းခေါ်ပန်းဖတ်ဂွန်းဖြူပန်းနာပန်းဟုံးနဲ့ကုန်းစာရွာတို့တွေမှာလည်းစစ်ကောင်စီတပ်ကလည်းရင်းနဲ့ပုံကျဲနေတယ်လို့ကြာဒီနေ့ညနေပိုင်းက TNL ကထုတ်ပြန်ထားပါတယ်။ကချင်ပြည်နယ်မိုးညင်းမြို့နယ်အင်းတော်ကြီးဒေသညောင်ပင်ရွာမှာတက်ဆွဲထားတဲ့စစ်တပ်စခန်းတစ်ခုကို KIA နဲ့ PDF ပူးပေါင်းအဖွဲ့ကတွားရောက်တိုက်ခိုက်ခဲ့တယ်လို့အင်းတော်ကြီးဒေသကံတွေကပြောပါရယ်အင်းတော်ကြီးဝေခါကလန်းပိုင်းမှာရှိတဲ့အင်းတော်ကြီးဒေသလှုပ်ရှားတက်ဖြစ်တဲ့ညောင်ပင်ရွာတဲ့ကစစ်တပ်စခန်းကိုဗုဒ္ဓဟူးနေ့ည6:00အချိန်လောက်မှာ drone နဲ့ပစ်ချတိုက်ခိုက်ခဲ့တယ်လို့အင်းတော်ကြီးဒေသကံအမျိုးသားတစ်ယောက်က KNG ကိုပြောပါရယ်စစ်ကောင်စီတပ်စခန်း drone နဲ့တိုက်ခိုက်ခံရပြီးနောက်ဝေခါဘက်နဲ့အင်းတော်ကြီးပတ်ချမ်းတွေကိုစစ်တပ်ကလက်နက်ကြီးနဲ့ဆယ်ချက်ထက်မနည်းပစ်ခတ်ခဲ့တယ်လို့လက်နက်ငယ်တွေနဲ့လည်းပစ်ခတ်ခဲ့တာကြောင့်ကျေးရွာမှာနေတဲ့ပြည်သူတချို့ဟာတိုက်ပွဲတွေပြင်းထန်လာမှာကိုစိုးရိမ်ပြီးတင်းရှောင်နေတာတွေလည်းရှိနေပါတယ်။ဒေသခံပြည်သူတချို့ဟာအင်းတော်ကြီးနတ်မီလောင်ရွာနတ်ပတဲရွာလုံဆက်ရွာတွေဘက်ကိုရှောင်သွားကြတယ်လို့တချို့ကတော့လေကင်းတွေနဲ့တောတောင်တွေထဲမှာယာယီတင်းရှောင်နေကြတယ်လို့ဆိုပါတယ်။ညောင်ပင်ရွာဟာအင်းတော်ကြီးမြို့နဲ့ -20 ကျော်ဝေးတဲ့အင်းတော်ဝေခါလမ်းပိုင်းပေါ်မှာရှိတဲ့ရွာတရွာဖြစ်ပါတယ်။အင်ဂျီအားဖြင့်တော့900ကျော်ရှိပြီးလူဦးရေက2000ကျော်လောက်နေထိုင်တာဖြစ်ပါတယ်။တိလေလုံးစစ်စင်ရေးစတင်တဲ့နောက်ပိုင်းစစ်ကောင်စီဟာဂရီနီပီယာတွင်အထူးသဖြင့်မြို့တော်ဖြစ်တဲ့လွယ်ကော်မြို့မှာအရက်သားတွေအပေါ်အကြမ်းဖက်မှုလုပ်ရက်တွေကိုကျူးလွန်တာတွေတိုးမြင့်လာတယ်လို့ဂရီနီအခွင့်အရေးအဖွဲ့ KNHRG ကစံနဝိုင်လ17ရက်နေ့မနေ့ကထုတ်ပြန်ပါတယ်ဂရီနီပြည်မှာရှိတဲ့စစ်ကောင်စီခြေကုပ်တပ်စခန်းတွေနဲ့ထိန်းချုပ်နယ်မြေတွေဆုံးရှုံးနေတဲ့အတွက်စစ်ကောင်စီကလည်းကြောင်းတိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေနဲ့တုံ့ပြန်တိုက်ခိုက်နေတယ်လို့လည်းဂရီနီလူခွင့်ကြီးအဖွဲ့ကပြောပါတယ်ပြီးခဲ့တဲ့2023ခုနှစ်အောက်တိုဘာလကနေဒီဇင်ဘာလအတွင်းဂရီနီပြည်မှာအရက်သားအမျိုးသားအမျိုးသမီးနဲ့ကလေးသူငယ်81ယောက်သေဆုံးပြီး82ယောက်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့ဂရီနီလူခွင့်ကြီးအဖွဲ့ကထုတ်ပြန်ထားပါတယ်တေဆုံးသူတွေဟာစစ်ကောင်စီရဲ့လေတအုံပြုဘုံကျဲတိုက်ခိုက်မှုတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်တေဆုံးရသူတွေအများဆုံးဖြစ်တယ်လို့လည်းပြောပါရယ်စစ်ကောင်စီဘက်ကအကြဆုံးများချိန်မှာလေတကိုအုံပြုပြီးဘုံကျဲတိုက်ခိုက်မှုလှုပ်ဆောင်တာဟာစစ်ကောင်စီရဲ့လှုပ်ထုံလှုပ်နှီးတွေဖြစ်တယ်လို့ဂရီနီပြည်တပ်မတော်ခေရဲ့စစ်ရေးချုပ်ပုံမှုကြီးဘုံနိုင်ကပြောပါရယ်
Tenin Ari Daimaro, Sitaka Anna Timbrina, Pikir and Natal Nasatong Kunetane at Dumaro, Ayata Pidu Naya Chausa Kone out Tamane, Tapia Kalaya Relo, Tenin Ari Achizai, Dutitana Poet of Pete, F.E. Fight Tenin Ari, Tobianche Yadi Yabare, Ayata Tisomu Aya, Sigon Sita Nepusoti Apueru, Tapia Muga, those are Tau Yagaino, Piduka Guayita Pue PDF to Baga, Tapia Muga Nasanga Yagaino, Amimati Lenaga. ဖွဲ့တွေရဲ့တပ်ဖြတ်မှုကတော့30ခုနဲ့ရာခိုင်နှုန်းရှိခဲ့တယ်လို့ဆိုပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကျူးလွန်တဲ့အယတ္တသိမ်းဆုံးမှုဖြစ်စဉ်တွေထဲမှာတော့ရွာတွေတဲကိုစစ်ကြောင်းထိုးလာတဲ့အချိန်ဒေသခံတွေကိုဖမ်းဆီးတပ်ဖြတ်တာအလောင်းဖြောက်တာတွေရှိနေတယ်လို့လက်နက်ကြီးပစ်ခတ်မှုတွေကြောင့်သိမ်းဆုံးတာတွေလည်းရှိခဲ့တာဖြစ်ပါတယ် ထားပြန်စစ်ကောင်စီလက်အခအဖွဲ့တွေဖြစ်တဲ့ပြူစောတီ၊တွေးတောက်၊စွန်ရဲစတဲ့အဖွဲ့စည်းတွေကလည်းတက်ကြွလူငယ်တွေ၊ PDF အဖွဲ့ဝင်တွေရဲ့မိသားစုဝင်တွေနဲ့ NLD ပါတီဝင်တွေကိုပြစ်မှတ်ထားတပ်ဖြတ်တာတွေလည်းရှိခဲ့တယ်လို့အဲ့ဒီထုတ်ပြန်ချက်ကဆိုပါတယ်။တချို့ပြစ်စင်တွေမှာတော့မာယွန်းတပ်ဖြတ်ခံရတာ၊မိသားစုဝင်တွေကိုပါထိခိုက်သိမ်းဆုံးစေတာတွေအပြင်ခီးသွားပြည်သူတချို့လည်းမ
အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါဝိုင်းမော့ချီဖွေသွားတဲ့လမ်းမှာရှိတဲ့ gate တွေမှာဆန်အိတ်တွေတဲဆောင်ခွင့်မပြုတဲ့အတွက်ချီဖွေစစ်ပေးဆောင်စခန်းကစစ်ပေးဆောင်တွေစားတောက်ရဲအခက်အခဲတွေရှိနေတယ်လို့စစ်ဆောင်တွေကပြောကြပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကဘူးဘူးဝါသတင်းပေးပို့ထားပါတယ်ကချင်လွတ်လပ်ရေးတပ်မတော် KNA တွေစောင့်တဲ့မန်ဝင်းဂိတ်မှာစစ်စေးရေးတွေတင်းကျပ်နေတဲ့အပြင်ဆန်တင်ယူခွင့်လည်းမပြုတာကြောင့်စစ်ဆောင်စခန်းတွင်းအခက်ခဲတွေကြုံနေရတဲ့အတွက်ဆန်တွေပြန်လည်တည်ယူခွင့်ပြုစီလိုတယ်လို့ကချင်ပြည်နယ်ပန်ဝါဒေတာမှာရှိတဲ့ချက်ဖွေစစ်ဆောင်စခန်းနှစ်ကအမျိုးသမီးတစ်ယောက်ကပြောပါတယ်ဒီချက်ဖွေကခေါနာနီဖောင်းရဲ့ဒီချက်ဖွေကနေဝေးစားမယ်ဆိုရင်လေဒီမှာဈေးတွေကြီးတော့ကျမတို့ကမတတ်နိုင်ဘူးလေကျမတို့စစ်ဆောင်မှာကခက်ခဲတဲ့အတွက်ဆန်တွေတည်ယူတဲ့ချိန်လမ်းမှာဆန်တွေကိုရှောရှောရှူရှူနဲ့တည်ယူခွင့်ပြုတာတွေကိုကျမတို့အရန်လိုလာအခုလိုစံတေယူခွင့်တင်ကျပ်တာတွေကြောင့်စခန်းတွင်းဆံမလုံလောက်တာတွေစံပြက်လက်ပြီးချင်းငါပြီးဖြည့်ရှင်းရတဲ့အချိန်အခက်ခဲတွေရင်ဆိုင်နေရတယ်လို့သူကဆက်ပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းမှာတော့ကုန်စင်းတို့မြင့်တက်မှုတွေကြောင့်ချက်ဖွေစစ်ဆောင်စခန်းတွေမှာဒါမှကကချင်ပြည်နယ်စစ်ဆောင်စခန်းတွေမှာထောက်ပံ့ကြေးကိုတိုးမြင့်ပေးခဲ့တယ်လို့စစ်ဆောင်စခန်းတွေဆီကနေသိရပါတယ်။ထောက်ပံ့ကြေးတိုးမြင့်ပေးခဲ့ပေမဲ့ကုန်စင်းတွေကအစမတန်မြင့်တက်နေတဲ့အတွက်စစ်ဆောင်တွေနေနေလဲနေစာအလုပ်တွေလုပ်ရင်စာဝင်နေရင်ဖြည့်ရှင်းနေရတယ်လို့ချက်ဖွေစစ်ဆောင်စခန်းတစ်ကတာဝန်ခံတယောက်ကပြောပါတယ်ထောက်ပံ့ကြေးမြင့်ပေးတာကိုတော့အရန်ကျေးဇူးတင်တယ်ဒါပေမဲ့ကုန်စင်းလုံးတွေကလည်းမြင့်မြင့်လာတာဆိုတော့ကျွန်တော်တို့လည်းဖြစ်နိုင်တယ်လို့နေစာတွေလည်းရှာလို့တော်ထဲဝင်ပြီးဟင်းတင်းဟင်းရွက်တွေရှာစားပြီးနေနေကြတာပေါ့ဒါပြင်ချက်ဖွေမြို့မှာနေရာစိုက်ခင်းလုပ်တာတွေမရှိတဲ့အတွက်ဆန်တွေကိုဝိုင်းမော်မြင့်ချနာဘက်ကအဓိကမာယူတာဖြစ်တဲ့အတွက်ခုလိုဂိတ်တွေမှာစံတွေကို2838ထက်တည်ယူခွင့်မပြုတာတွေဟာပတ်စံရှိပေမဲ့ဝယ်စားစရာစံမရှိတလို့မျိုးဖြစ်နေတယ်လို့သူကဆက်ပြောပါတယ်အခုလိုစံတည်ယူခွင့်မပြုတာဟာပြီးခဲ့တဲ့နှစ်အော်တိုဘာလလောက်ကတည်းကတင်ကျပ်လုံဆောင်ခဲ့တာဖြစ်ပြီးဒီဇင်ဘာလလည်းကနေစံစီတည်ယူခွင့်ကိုပို့ပြီးတင်ကျပ်စစ်ဆေးလာတာဖြစ်တယ်လို့ဆိုပါတယ်ချုပ်ဖွေမျိုးစစ်ဆောင်စခန်းတင်မှာအင်ချောင်းစု165စုနဲ့လူဦးရေ880ကျော်ရှိပြီးချုပ်ဖွေစစ်ဆောင်စခန်းနှစ်မှာတော့အင်ချောင်းစု100ကျော်လူဦးရေ300ဝန်းကျင်ရှိတာဖြစ်ပြီးတော့အဲဒီစစ်ဆောင်တွေဟာ2012ခုနှစ်တပ်မတော်နဲ့ကချင်လွတ်လပ်ရေးတပ်မတော် KNA တို့တိုက်ပွဲတွေကြောင့်ထွက်ပြေးသိမ်းရှောင်ခဲ့တဲ့သူတွေဖြစ်ကြပါတယ်။လက်နက်ကြီးကြားရောက်ပောက်ကွဲတာ၊လေယာဉ်နဲ့ဘုံကျဲတက်ခိုက်ခံရတာနဲ့တနက်နဲ့ပစ်ခတ်ခံရတာတွေကြောင့်2023ခုနှစ်တနစ်တာအတွင်းအမျိုးသမီးတေဆုံးသူအယောက်400နီးပါးအထိရှိနေတယ်လို့မြန်မာအမျိုးသမီးတမကအဖွဲ့ BWU ကထုတ်ပြန်ပါတယ်။အသေးစိတ်ကိုတော့လွတ်လပ်သောမွန်တရင်အေဂျင်စီကမီဒီစီကစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။သေးဆုံးသူအမျိုးသမီးအများစုဟာလက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်သေဆုံးခဲ့ရပြီးအသက်မပြည့်သေးတဲ့အမျိုးသမီးငယ်နဲ့ကိုယ်ဝန်ဆောင်အမျိုးသမီးတွေပါဝင်တယ်လို့ပြီးခဲ့တဲ့ဇန်နဝါရီလဇန်ပိုင်းမှာထုတ်တဲ့အစီရင်ခံစာမှာဖော်ပြထားပါတယ်
မောင်မီနယ်အတွင်းမှာဆိုရင်တေဆုံးသူ73ဦးအထိရှိနေပြီ။အမျိုးသမီးတေဆုံးသူအရေအတွက်တိုးလာတာဟာပြည်သူလူထုတွေနေထိုင်ရာနေရာကိုမရှောင်ဘဲတိုက်ပွဲဖော်ဆောင်နေတဲ့ဆိုတာထင်ရှားတယ်လို့မွန်ဒေတာအတွင်းအမျိုးသမီးနဲ့ကလေးတငယ်ရေးဆောင်ရွက်နေသူတူကဆိုပါတယ်။ဖော်မေကလန်ကနေကြာခင်းနေမှာ။အမျိုးသားတွေကြတော့ပြေးနိုင်ရှောင်နိုင်ကြတယ်လေ။အများစုကအမျိုးသမီးတွေတက်ကြီးရွယ်ဦးနဲ့ကလေးတွေပဲရွာမှာရှိနေတော့တခခုဖြစ်လာလို့ထိခိုက်တန်းရရတယ်ဆိုရင်ကလေးတွေအမျိုးသမီးတွေကပဲသူတို့တွေကစစ်ပေးရှောင်တဲ့လူလည်းမဟုတ်စစ်တော်တိုက်တဲ့လူလည်းမဟုတ်ပဲအခုလိုခံနေရတာဆိုကြတဲ့ကကျမတို့နိုင်ငံရဲ့တိုက်ပွဲတွေကပြည်သူလူထုတွေကိုမရှောင်ဘူးလူစီကံအတိုင်းမလိုက်နာမှုဆိုတာကတော့ထင်ရှားနေတာပဲလေဟုတ်ပါနေလင်းဝမ်းတပ်ပေါ်မနန်လင်းပေါ်နဟူပိကရတီစင်ပါလာသွင်းမွန်ပြည်နယ်တထုံမြို့နယ်မှာစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်မှုကြောင့်ကိုန်ဆောင်မျိုးသမီးတဦးသေဆုံးခဲ့ရပါသေးတယ်။တိုက်ပွဲပဋိပက္ခတွေကြောင့်ကာလရှည်ကြာထွက်ပြေးတန်ရှောင်နေရတာဟာစိတ်ပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာပါလုံခြုံမှုမရှိနေဘူးလို့စိတ်မရောမြို့နယ်စစ်ပေးရှောင်မျိုးသမီးတဦးကဆိုပါတယ်พอท่านเติมวางเติมเตะมองกระตอยกระเตะเดี๋ยวพอมองกระแรเลยชาแต่มองกูเนี่ยไม่เข้ากูไอ้ไม่เข้าไปนี่เนี่ยတော့အမြဲတမ်းကြောက်နေရတယ်တတိနဲ့နေနေရတာပေါ့ထွက်ပြေးရဖို့ကလည်းစိတ်မပြေဘူးလေနေတာအဲ့ဒါကအစအစိုးရိမ်နေရတာပဲကိုလုံးဆောင်ရေအရန်စိုးရိမ်နေရတယ်တွေးနေရမြင်နေရတာတွေကလည်းစိတ်မချမ်းမြေ့စရာတွေပဲလမ်းသွာလမ်းလာတွေကြားမှာဆိုရင်လူတွေတရိတ်ဆန်လို့ပဲတည်နေကြတာဘာမှဟိုတန်ဖို့မရှိဘူးအဲ့ဒီအပြင်ပฏิပခကာလအတွင်းအမျိုးသမီးတွေပေါ်လိန်ပိုင်းဆိုင်ရာအကြံဖတ်မှုအပါအဝင်လူ့အခွင့်အရေးချိုးဖောက်မှုတွေဟာနေရာနှက်ဖြစ်ပွားနေတာရှိပြီးလိန်အကြံဖတ်မှုတွေဟာအကြံဖတ်စစ်တပ်ကတာကျူးလွန်နေတာမဟုတ်ပဲတော်လိုက်ရဲ့အစုအဖွဲ့တွေနဲ့တဦးချင်းစီကပါကျူးလွန်နေတာရှိတယ်လို့လည်း PWU ကဆိုထားပါဗျ။စစ်ကောင်စီမှအာဏာသိမ်းထားတဲ့2023ခုနှစ်ဖေဖော်ဝါရီလတရက်နေ့ကနေ2023ခုနှစ်ဒီဇင်ဘာလ31ရက်နေ့တောင်းနှစ်တာကာလအတွင်းမှာဆိုရင်အမျိုးသမီးတေဆုံးသူ905ဦးထိရှိနေပြီးပြစ်တံချမှတ်ခံရသူပေါင်း950ဦးထိရှိနေတယ်လို့မြန်မာအမျိုးသမီးတမကအဖွဲ့မှထုတ်ပြန်ထားပါတယ်ရှင်မုံပြင်းနဲ့မော်လမြိုင်တက္ကသိုလ်မှာစစ်တပ်အာဏာသိမ်းထားတဲ့အခုပညာသင်တဲ့အတွင်းမှာလည်းကျောင်းတက်ရောက်မှုနှုန်းစံချိန်တင်ကျဆင်းမှုနဲ့ကြုံနေရတယ်လို့အလုတ်ဆင်းနေတဲ့ဝန်ထမ်းအတိုင်းဝိုင်းစီကနေစုံစမ်းသိရှိရပါတယ်။အသေးစိတ်ကိုတော့တန်လွင်ထိုင်းသတင်းဌာနကအမီဇန်ကပြောပြထားပါတယ်။ပြီးခဲ့တဲ့ပညာသင်နှစ်ကကျောင်းတက်ရောက်ခဲ့တဲ့တက္ကသိုလ်ကျောင်းသူကျောင်းသား4000ကျော်တိရှိခဲ့ပြီးမြင့်အခုပညာသင်နှစ်မှာတော့ကျောင်းသူကျောင်းသား9000လောက်သာကျောင်းပြန်အနှံလာတယ်လို့သိရပါတယ်။အခုပညာသင်နှစ်ရဲ့တက္ကသိုလ်ကျောင်းအနှံမှုကာလကိုပြီးခဲ့တဲ့နိုဝင်ဘာလကနေစတင်လက်ခံခဲ့တာဖြစ်ပြီးနောက်ဆုံးကျောင်းအနှံရေးကာလဖြစ်တဲ့ဒီဇင်ဘာလကုန်ထိသတ်မှတ်ခဲ့တာပါ။အဲဒီကာလတွင်မေဂျာပေါင်းစုံကကျောင်းသူကျောင်းသား9000လောက်သာကျောင်းအနှံခဲ့တဲ့အတွက်ပြီးခဲ့တဲ့ပညာသင်နှစ်နဲ့နှိုင်းယှဉ်ရင်ကျောင်းတက်သူ3000ကျော်တိစံချိန်တင်ကျဆင်းမှုဖြစ်ပေါ်ခဲ့တာပါ။ကျောင်းတက်ရောက်သူ၄ပါးလာတာဟာစစ်ကောင်စီလက်ထက်မိသားစုစာဝတ်နေရေးခက်ခဲတွေကြောင့်ပြီးပါထွက်အလုပ်လုပ်ကင်မှုနှုန်းမြင့်တက်လာတာတိုက်ပွဲတွေကြောင့်စစ်ရှောင်နေရတာငွေကြေးမတက်နိုင်တဲ့အတွက်ပညာသင်ယူခွင့်ဆုံးရှုံးလာတာဖြစ်ပါတယ်ဆိုတော့လူတွေရဲ့စိတ်ထဲမှာကအားကလေးတွေပုံမှန်တက်နေပြီလားတကယ်တော့ပုံမှန်မတက်နေဘူးကလေးတွေအမှန်တိုင်းပြောရင်အသေးတွေထဲမှာဘာမှမရှိဘူးဆိုတော့ကျွန်တော်တို့ဘက်ကိုရောက်နေလားလို့မေးရင်လည်းအာမရှိနေဘူးကျွန်တော်တို့ဘက်ချမ်းမှာလည်းဆိုတော့ဒီကလေးတွေပြုံပဲရောက်ရလဲပေါ့ကျွန်တော်ထင်တာတော့ပြပပဲပေါ့စားစားဖို့တောက်ဖို့အတွက်ပြပသို့ဒီမို့ပြသွေးမှာပဲကလေးတွေရုံးတန်စားပေါက်နေကြရတာပြပကူပဲအရှူအရှူထွက်ကုန်ကြပြီထင်ပါတယ်ကျွန်တော်ထင်တာတော့တကယ်ရှိမနေဘူးခလိပြာပညာကြီးနဲ့ပဲထမရှိမနေဘူးဒါအမြင်လက်ရှိအချိန်တွေကိုကြည့်ချင်းအပြင်စစ်ကောင်စီလက်ထက်မှာပညာသင်ယူနိုင်မှုလုံးဝကျဆင်းလာတာကိုတွေ့မြင်နိုင်တယ်လို့မြမပညာရေးစနစ်ဟာဆိုရင်လုံးဝပြိုလဲသွားတဲ့အနေအထားဖြစ်တယ်လို့သူကဆက်ပြောပါတယ်ကျောင်းအနှံမှုတွေရော့ကျခဲ့တဲ့အတွက်ပြီးခဲ့တဲ့နှစ်ကစာသင်ကြားတဲ့နေရာမှာစာသင်ခန်းတစ်ခန်းကိုကျောင်းသားကျောင်းသူပေါင်းရာနဲ့ချီရှိခဲ့ရမှာလက်ရှိမှာတော့စာသင်ခန်းတစ်ခန်းကိုကျောင်းသားကျောင်းသူ40ဝန်းကျင်လောက်သာရှိတော့တယ်လို့နန်းစီရီရဲ့ဝန်ထမ်းတိုင်းဝိုင်းမှသိရပါတယ်မော်လမြိုင်တက္ကသိုလ်မှာတော့ဘာသာရပ်ပိုင်းဆိုင်ရာသင်ကြားပေးနေတဲ့မေဂျာပေါင်း18ခုရှိပြီးစစ်ကောင်စီအာဏာမသိခင်ကနှစ်လိုက်ကျောင်းသားကျောင်းသူတက်ရောက်မှုတောင်းတဲ့ချီရှိခဲ့တာပါ။ပညာရေးကဏ္ဍစောင့်ကြည့်ရေးဘွဲတစ်ခုဖြစ်တဲ့ ECW ကလည်းမြန်မာနိုင်ငံကကလေးငယ်18သန်းဟာအာဏာသိမှုကြောင့်ဖြစ်ပေါ်လာတဲ့လက်နက်ကင်ပဋိပက္ခကျိုးဆက်တွေကြောင့်ပညာသင်ကြားခွင့်ဆုံးရှုံးနေရတယ်လို့ပြီးခဲ့တဲ့နှစ်စမ်းပိုင်းမှာအစင်ကစားထုတ်ပြန်ပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။